ဒီနေ့ကတော့တပတ်10ရက်လောက်ထိထားခံတဲ့ချမောင်ရွက်6ကျော်လေးကြောပြပေးမှာဖြစ်ပါတယ်အရင်ဦးဆုံးဂျင်းကျက်တို့မြူးကျက်တို့နီးပဇွန်ကြောက်တို့ကိုထည့်ပြီးတော့စီတက်မယ်ပြီးရင်ချမောင်ရွက်ဖြစ်တဲ့အတွက်ငပီလေးထည့်ပြီးစီတက်လိုက်ပါအယောင်လေးလောင်လဲအယောင်မူတင်မုံလေးနည်းနည်းထည့်ပေးနော်ကျက်တို့နီလေးလုံးနာပြီးဆိုတာနဲ့အချောက်လန်းထားတဲ့ချမောင်ရွက်တွေကိုထည့်လိုက်ပါကျမကချမောင်ရွက်ကို6ကန်နေအောင်စားခြင်းလို့3ရက်လောက်လှမ်းလိုက်ပါတယ်ပဇွန်ကြောက်လဲပါတယ်ငပီလဲပါတယ်ချုံမုံလေးရယ်ဆိုတော့အရန်ကြီးတော့မချင်တော့ဘူးပေါ့နော်ဒီမှာရေးထည့်တာဇွန်းစေးကြီးလောက်ပဲထည့်ရနော်ချမောင်ရဲနူးနဲ့ချင်လို့ဇွန်းစေးကြီးလောက်ပဲထည့်တာပါချုံမုံထည့်ပါတယ်စားလဲထည့်ရနော်ချမောင်ရဲလေးနှက်ပြီဆိုလို့ရှိရင်လေကျမတို့ကဒီငရုတ်သီးစိမ်းကိုညှက်ထည့်ရပေါ့နော်ငရုတ်သီးစိမ်းကိုဒီခင်းမှာကျမများထည့်တယ်ချမောင်ရဲ6ကြော်တိုင်းကိုအများကြီးထည့်ရဘာလို့လဲမသိဘူးအဲ့ချမောင်ရဲ6ထည့်ရငရုတ်သီးစိမ်းကအဲ့ချမောင်ရဲကြော်ဆိုအရန်စားလို့ကောင်းတာအဲ့ကြောင့်မို့ကျမအများကြီးထည့်ရပါကဲစီပြန်သွားပြီဆိုရင်တော့ချလို့ရပါပြီကဲအခုဆိုလို့ရှိရင်ကြာလဲအထားခံနဲ့အဝေးတနေရာမှာကိုမိသားစုတွေကတယောက်သွားပြီးအလုံးလုံးမယ်ဆိုရင်လည်းအမှုပြေအမော်ပြေထမင်းလေးနဲ့စားလို့ရတဲ့ဟိုဒီကြာလဲထားခံတဲ့ချမောင်ရဲ6ကျော်လေးရပေါ့နော်ဈေးနှုန်းလဲတက်တာတယ်ကြော်ရတာလဲလွယ်ကူလို့လိုက်ပြီးတော့ကြော်စားကြည့်ကြနော်ကျေးဇူးပါရှင်